ကဲဖရန်စီယောမှာဆရာဆိုးကစဘာထောင်းပို့နေပါပြီလာပါစတန်မင်းသားအိုးလေရောမလို့ချောလို့ချောဝါနေကဒီတက်လာအနွေးထမကိုပါမအေးလားအေးလား